မြန်မာပလက်ဖောင်းရဲ့နိုင်ငံတကာသတင်းကဏ္ဍအတွက်စီကဲမဲ့ရပ်ထားတဲ့ရှင်တွေကိုတင်ကားနဲ့တက်ကြိတ်ပြီးတော့လမ်းပိတ်တာကိုဖြေရှင်းခဲ့တဲ့မြို့တော်ဝင်အကြောင်းကိုတင်ဆက်ပေးကြပါမယ်ဖွံ့ဖြိုးပြီးစားနဲ့ဖွံ့ဖြိုးပြီးနိုင်ငံတွေမှာနေစဉ်ကြုံတွေ့နေရတဲ့ပြဿနာတစ်ခုကမြို့တော်ရဲ့လမ်းမပေါ်ကရှင်းလို့မရနိုင်တဲ့ရင်ကျောကြက်တဲမှုတွေပါပဲ။ရင်စည်းကမ်းလမ်းစည်းကမ်းမလိုက်နာတဲ့သူတွေရဲ့စီကဲမဲ့လုပ်ရက်နဲ့အစိုးရရဲ့မော်တော်ယာဉ်သုံးဆွဲမှုဆိုင်ရာဥပဒေခွင့်ပြုမိတ်တွေရဲ့အာဏာမှုပြည်သူလူထုကစီကဲမလိုက်နာမှုတွေကြောင့်သာဒီလိုဆိုးရွားလာတဲ့ရင်ကျောကြက်တဲမှုတွေကိုနေစဉ်နဲ့အမျှရင်ဆိုင်နေရတာပါ။ဒါကြောင့်လဲနေ့စဉ်လမ်းမပေါ်မှာအရင်အတွက်ပုံမတိုးများလာနေတဲ့ကားတွေနဲ့မြို့တော်ကအရင်ကျော်ပိတ်ဆို့မှုတွေကိုဖြေရှင်းဖို့အာဏာပိုင်တွေကနီလန်းမျိုးစုံနဲ့တုံးနေကြပါတယ်။လူတီယာနာမြို့တော် Venus ကမြို့တော်ဝင် Adarat Sokas ကတော့ဒါကိုကောင်းကောင်းကြည့်ဖြေရှင်းလိုက်နိုင်ပါတယ်။လမ်းမပေါ်ကစီကဲမဲ့ရနာထားတဲ့ရှင်တွေနဲ့လမ်းပိတ်ဆို့နေတဲ့မော်တော်ကားတွေကိုသူနီးသူဟန်နဲ့ဖြေရှင်းခဲ့တာကတကယ့်ကိုအားရစရာပါပဲ။အများသူငါသွားလာရခတ်ပြီးတော့အနောက်ရှက်ဖြစ်နေတဲ့လမ်းပိတ်ဆုပ်နေတဲ့ရှင်တွေကိုသူ့ရဲ့တင်ကားနဲ့တက်ကြိတ်ပြီးတော့ကောင်းကောင်းပညာပေးခဲ့တာပါမြို့တော်ဝင်ကလမ်းမပေါ်မှာပိတ်နေတဲ့ဘသူကားကိုမစိုးလုံးဝတက်ညာခြင်းမရှိဘဲနဲ့အမြောက်ကားတင်ကားနဲ့တက်ကြိတ်ပြီးတော့ဖျက်ဆီးပစ်ခဲ့တာပါမြို့တော်ဝင်အတာရက်ရဲ့သူ့ရဲ့မြို့တော်ကလမ်းမပေါ်ရီမှာဥပဒေချိုးဖောက်ပြီးတော့ကားပါကင်ထိုးထားတဲ့ကားတွေကိုရှစ်ပိန်းပါတဲ့တင်ကားနဲ့တက်ကြိတ်ပစ်ခဲ့တာဖြစ်ပါတယ်ဒီလိုမျိုးအများပြည်သူလူထုအသိပေးခြင်းလို့ ਨੇ ပြည်သူလိုက်နာအောင်သင်ကန်းစာပေးခဲ့တဲ့မြို့တော်ဝင်ရဲ့လောက်ရက်ကိုညံကောင်းတဲ့နီလန်တစ်ခုပဲလို့အင်တာနက်အသုံးပြုတဲ့သူတွေကချီးကျူးထားကြပါတယ်။မှတ်တမ်းဗီဒီယိုဖိုင်ရိုက်ပြီးတော့ဆိုရှယ်နဲ့သတင်းစာမျက်နှာပေါ်မှာမျှဝေထားတယ်။ပုံရိပ်ထဲမှာဆိုရင်မြို့တော်ဝင်ကသူ့ရဲ့လက်ထောက်နှစ်ယောက်ကိုတင့်ကာရဲ့ခေါင်းခန်းထဲမှာထိုင်မောင်းစေပြီးတော့သူကတော့တင့်ကာရဲ့အမိုးပေါက်ကနေလက်တလျှောက်တိရှိသွားလာခဲ့ကလမ်းမပေါ်မှာစီကဲမဲ့ရနာထားတဲ့ကားရင်းရင်းနှီးအလုံးကိုဖျက်ပြီးတော့တက်ကြိတ်မောင်းဖို့ညွှန်ကြားနေခဲ့တာကိုတွေ့ရပါတယ်သူအနေနဲ့ကဒီလိုမျိုးအများသူငါကိုအနောက်ရှက်ပေးပြီးတော့စီကန်ကိုမတင်မဲ့မြင်ပြတဲ့ရင်ပိုင်ရှင်တွေကိုလုံးဝသိမခံနိုင်ဘူးဆိုတဲ့ policy နဲ့ဒီလိုအရေးယူဆောင်ရွက်ခဲ့တာဖြစ်ပါတယ်။ဒါကိုရှောင်းတခွင်လှုပ်ဆောင်ခဲ့တာဖြစ်ပြီးတော့အများပြည်သူတွေထံဘလို့ကြိုတင်တတိပေးခြင်းတွေကိုတော့မှမလုပ်ခဲ့ဘူးလို့သိရပါတယ်။